အခုဖတ်ပြမှာကတော့နှစ်ဝက်မှလည်းမြမသမိုင်းဖက်စာအုပ်ထဲကပုဂံနိုင်ငံတော်ပြတ်တုံးခြင်းပဲဖြစ်ပါတယ်။အနော်ထာမင်းလက်ထက်ကစပြီးတကိုးကြီးခဲ့တဲ့ပုဂံဧကရနိုင်ငံဟာ73ရာစုဂုံလူချိန်မှာပြည့်စည်ခဲ့ပါတယ်။အဲ့ဒီလိုပုဂံပြတ်တုံးရာမှာပြည်တွင်းပြည်ပအကြောင်းများရှိပါတယ်။နရတီဟပတိရဲ့လက်ထက်ကစပြီးပုဂံနိုင်ငံရဲ့အခြေအနေဟာယိုယွင်းလာတယ်။ဘရင်ဟာအခွန်တော်တိုးကောက်ခံ၍လောက်ခံနေရီကမကြည်မနဲ့ဖြစ်ကပုံကန်ထကြွကြတယ်။မစ္စဂီရီနဲ့မှုတ်တမတို့ကပုံကန်နဲ့အတွက်နှိမ်နေရတဲ့တိုင်းပြည်မငြိမ်မသက်ရှိနေစမှာပြည်ပကမွန်ဂိုရီးရဲ့ရန်ကိုရှင်ဆိုင်ရတဲ့မွန်ဂိုတို့ဟာအာရှအလဲပိုင်းမှာတကိုးကြီးလာပြီးနယ်ပယ်အမြောက်အများကိုတင်တွင်ခဲ့ကြပါတယ်။မွန်ဂိုဘရင်ကူဘလိုင်ခန်ဟာတရုတ်နိုင်ငံကိုတင်ပိုက်ပြီးရွှေမင်းဆက်ဆိုတဲ့မင်းဆက်တစ်ကိုတည်ထောင်ခဲ့ပါတယ်။ကူဘလိုင်ခန်ဟာတရုတ်နိုင်ငံရဲ့အရှိတောင်အရှနိုင်ငံများသို့ဩဇာဖြန့်ဖို့ကြိုးစားလာခဲ့တဲ့1981မှာကူဘလိုင်ခန်ရဲ့ညွန်ကြားချက်အရယူနန်ဘရင်ခန်ဟာပုဂံတို့တန်တမန်များစီလွတ်ပြီးအခွန်ပဏာပေးဆက်ဖို့တောင်းဆိုခဲ့ပါတယ်။နရတီဟပတိကမွန်ဂိုတန်တမန်များကိုအတွေ့မခံခဲ့ပေနေဆက်ဒေတာများနဲ့ပတ်သက်ပြီးတော့လေအရှိခင်းတွေဖြစ်ပေါ်လာရာ1983မှာမွန်ဂိုတန်များပုဂံတို့ဒုတိယအကြိမ်ရောက်ရှိလာပြန်တယ်နေဆက်မှာတိုက်ပွဲငယ်တွေဖြစ်ပေါ်လာပြီး1989မှာမွန်ဂိုတို့ရဲ့ကျူးကျော်မှုစတင်ခဲ့ပါတယ်။1988မှာမြန်မာတို့ဘက်ကစစ်တူကြီးနန္ဒပစ္စည်းနဲ့ရန်ဒပစ္စည်းတို့ဦးစီးတဲ့တပ်တွေကိုငဆောင်ချမ်းတို့ဆီလွတ်ပြီးပြည်တွင်းမှာခံတပ်တွေတည်ဆောက်လျက်ပြင်ဆင်ထားပါတယ်။1983ဒီဇင်ဘာမှာငဆောင်ချမ်းတိုက်ပွဲဖြစ်ပွားရာမြန်မာတပ်တွေအရင်နှိမ်ခဲ့ရပါတယ်။ငဆောင်ခမ်းကြလင်နရတီဟပတိဟာတောင်ဖက်ကိုဆုတ်ခွာခဲ့ပြီး1985မှာပြည်မျိုးအနောက်ဖက်လဲကျအရက်နိုင်စခန်းချနေပါတယ်။မွန်ဂိုတို့ဟာတကောင်းကိုသိမ်းယူပြီးအခြေခံစခန်းအဖြစ်ထားလျက်ပုဂံအထိချီတက်လာကြပါတယ်။ဒါပေမဲ့ပူပြင်းတဲ့ရာသီဥတုနဲ့အစားအစာရှားပါမှုဒဏ်တွေကြောင့်ပုဂံကိုအုပ်ချုပ်နေထိုင်ခြင်းမပြုနိုင်ကြပါဘူး။1985မှာနရတီဟပတိဟာမွန်ဂိုတို့နဲ့စစ်ပြင်းငိမ့်ဖို့စတင်ကြိုးပမ်းလာပါတယ်။အမတ်ကြီးနန္ဒပစ္စည်းနဲ့မဟာပိုင်တို့ကိုမွန်ဂိုတို့ထံပထမဆီလွတ်ပြီးတဲ့နောက်ရှင်ဒီတာပါမောက်ကိုထပ်မံဆီလွတ်ခဲ့ပါတယ်။ရှင်ဒီတာပါမောက်ဟာတန်တမန်ရေးရာကျွမ်းကျင်လိမ္မာစွာအရေးဆိုနိုင်တဲ့အတွက်ကြောင့်မွန်ဂိုတပ်တို့ဟာပြန်လည်ရုပ်သိမ်းခဲ့ပါတယ်။နရတီဟပတိဟာပုဂံကိုပြန်လာခဲ့ရာပြည်မြို့မှာတားတော်ပြည်စားတီဟတူကအစိတ်ခတ်တဲ့စားတော်ပွဲကိုကျွေးတဲ့အတွက်နှက်ရွာဆန်းနဲ့ဒါပေမဲ့တီဟတူဟာထိနှက်စည်းစိမ်ကိုမခံစားခဲ့ရပါဘူး။ဒလကိုတိုက်ရကျဆုံးတဲ့အတွက် 1989 မှာဒလစာကျော်စွာနမ်းတက်ခဲ့ပါတယ်။ကျော်စွာဟာတားဖြစ်သူကိုပီကင်းသို့ဆေးလွတ်ပြီးမွန်ဂိုဘရင်ကသူ့ကိုမင်းအဖြစ်အတိမတ်ပြုဖို့ကြိုးစားခဲ့ပါတယ်။မွန်ဂိုဘရင်ကလည်းအတိမတ်ပြုခဲ့တယ်။ဒါပေမဲ့ကျော်စွာဟာမင်းအမိခန္ဓာဖြစ်ပြီးပုဂံဝင်းကျင်မှာပဲဩဇာရှိပါတယ်။ကျော်စွာဟာစံစဘာတွေပေါ်များတဲ့ကြောက်စင်နေမှာရှိတယ်။တစ်ဆက်တစ်ခရိုင်ကိုတော့မပိုင်ဆိုင်ခဲ့ပါဘူး။မင်းဘူးဘက်မှာရှိတဲ့6ခရိုင်ကိုပဲပိုင်ဆိုင်ခဲ့တယ်။ကြောက်စင်တစ်ဆက်တစ်ခရိုင်ကိုမြင်းဆိုင်မှရှက်အနယ်တွေဖြစ်တဲ့အတင်ခရာ၊ရာဇတကြံ၊တီဟတူဆိုတဲ့ညီနောင်တုံးဦးကပိုင်ဆိုင်ကြပါတယ်။ရှမ်းညီနောင်တုံးဦးဟာဗုဒ္ဓဘာသာဝင်တွေဖြစ်ကြတယ်။မြမဆန်သူများလည်းဖြစ်တဲ့ကြောက်စာတွေကိုလည်းမြမဘာသာနဲ့ရေးထိုးခဲ့ကြတယ်။ကျော်စွာပိုင်ဆိုင်တဲ့မင်းဘူး6ခရိုင်ဟာကြောက်စဲခရိုင်ကဲ့သို့အရေးပါအရာရောက်မှုမရှိတဲ့အတွက်ကျော်စွာဟာရှမ်းညီနောင်တုံးဦးနဲ့တင့်တဲ့အောင်ဆက်ဆံရပါတယ်။ရှမ်းညီနောင်တုံးဦးတို့ဟာသူတို့ကိုပုဂံမင်းလက်အောက်ခံလို့မယူဆပဲထိပြိုင်နေဖြစ်တယ်လို့ယူဆကြတယ်။စစ်စစ်အဲ့ဒီချိန်ကမြန်မာနိုင်ငံအလဲပိုင်းကိုထိရောက်စွာအုပ်စိုးနေတဲ့သူဟာရှမ်းညီနောင်တုံးဦးပဲဖြစ်ပါတယ်။သူတို့ဟာ1998မှာကျော်စွာကိုနမ်းချတဲ့အဲ့ဒီနောက်ကျော်စွာရဲ့သားတော်စောနစ်ကိုနန်းတင်နေဒါပေမဲ့ကျော်စွာရဲ့အခြားသားတော်တစ်ပါးကမွန်ဂိုထံအကူအညီတောင်းနေမွန်ဂိုစစ်တီတို့ဟာမြန်မာနိုင်ငံကိုရောက်ရှိလာပြန်တယ်။အခုချိန်မှာတော့မြင်းဆိုင်ကိုလာရောက်ချင်းဖြစ်တဲ့ဒါပေမဲ့မွန်ဂိုတို့ဟာမြန်မာနိုင်ငံအလဲပိုင်းရဲ့ပြင်းထန်တဲ့အပူဒဏ်ကိုမခံနိုင်တာကတကြောင်ရှမ်းညီနောင်တုံးဦးကလက်ဆောင်ပနာပေးဖို့တဘောတူတာကတကြောင်စားတဲ့အကြောင်းကြောင့်တို့ကြောင့်1301မှာပြန်လည်ထွက်ခွာသွားခဲ့ပါတယ်။ပုဂံဧကရနိုင်ငံတော်ပြတ်တုံးပြီးတဲ့နောက်တနိုင်ငံလုံးကိုဥစားမဲ့သူမရှိပဲဗဒေတရစ်နိုင်ငံငယ်တွေတာပေါ်ပေါက်လာခဲ့ပါတယ်။အနှစ်ချုပ်မှာအနော်ရထားရဲ့ကြိုးပမ်းဆောင်ရွက်မှုကြောင့်ထေရဝါဒဗုဒ္ဓသာသနာထွန်းကားလာခြင်း၊တန်စစ်တာမင်ကြီးလက်ထက်မွန်ဗမာစည်းလုံးရေးကိုဆောင်ရွက်ခဲ့ခြင်း၊မရတီဟပတိလက်ထက်မွန်ဂိုတို့နဲ့စစ်ပြေငိမ့်ဖို့ကြိုးစားခြင်းအကံပြတ်တုံးပြီးရဲ့နာဗဒေတရစ်နိုင်ငံငယ်တွေပေါ်ပေါက်လာခြင်းပဲဖြစ်ပါတယ်။